မင်္ဂလာပါ။အဲကျွန်တော်ဒီနေ့ဖတ်ပြမဲ့ essay ကတော့မြန်မာပြည်မှာတော့ hot topic ထဲမှာပါတယ်ပေါ့နော်။ဆိုတော့ hot topic ကိုမထီရမှာကျွန်တော်တို့နည်းနည်းလေး juice လေးဖြော်ဖို့လိုမယ်တဲ့။ဆိုတော့ဒီနေ့တော့dragon fruit ပေါ့နော်။ငါကမောက်တီးဖြော်ရေးအပြင်ကျွန်တော်တံပြိုသေးပါနော် lemon juice ထည့်မယ်နည်းထည့်မယ်ပြီးရင်ကျွန်တော်ဒီ lemon zest နည်းနည်းယူမယ်ဒီအခွန်ကနေပြီးတော့နည်းနည်းလေးချစ်ချ lemon zest အတူမှာ flavor တမျိုးပေးရင်အနံ့လည်းပူပြီးတော့တင်းလာပါနော်။နည်းပူ။နည်းပူနေတော့တောက်ကြည့်လား။ကျွန်တော်ကကြိုက်။တကယ်လို့အချိုနည်းနည်းထည့်ချင်တယ်ထည့်လို့ရတာပါနော်။အဲ့မဲ့ဟိုတကြားရှောင်နေတဲ့သူများဆိုရင်တော့မချိုမထဲလဲတက်ကွက်တိလောက်ပါငါ topic ကတကယ်တော့ဟိုနော် controversial ဖြစ်နေတယ်ပေါ့မြန်မာပြည်မှာတော့ဒါပေမဲ့တစ်ချိန်ချိန်မှာတော့ဒါဟိုပုံပုံမှန်လည်းနည်းဆွေးနွေးရမယ်ဟိုအကြောင်းအရာဖြစ်တယ်ပေါ့နော်ဆိုတော့open mind နဲ့နားထောင်ပေးပါလို့အချက်လောက်တောင်းဆိုပါတယ်ခုဒီစမ်းစာအုပ်ထည့်ရပါ sex education essay ရဲ့တာကြောက်ဆိုဒီ sex education လို့ကြားလိုက်တာ ਨੇ ခေါင်းစပင်းနေထောင်သွားမဲ့သူရှိရပါနော်မထောင်စေချင်ပါဘူးခဏလေးနားထောင်ကြည့်အောင်ဖတ်ပြချင်ပါတယ် Okay, sex education. Sex education လို့ဆိုရင်မြန်မာပြည်ကလူတော်များများက sex ဆိုတာကိုပဲမြင်ပြီး education ကိုမမြင်တာလားမမြင်ချင်တာလားမသိဘူး Sex education ကဘာအတွက်သင်တယ်ဘာအကြောင်းအရာတွေသင်တယ်ဆိုတာကိုလည်းသိကြဖို့မရဘူးကျွန်တော်ထင်တာsex education ကို kama sutra နဲ့မှားနေကြတယ်လို့ထင်တယ် kama sutra ဆိုတာကိုအရင်ပြောပြပါ kama sutra ဆိုတာဟိုးရှေးခေတုန်းကတည်းကအိန္ဒိယမှာရှိခဲ့တဲ့ကာမကျမ်းခေါ် sex manual ပါကာမဆက်ဆံသည့်ပေါင်းမျိုးစုံ position ပေါင်းမျိုးစုံကိုစနစ်တကျကျမ်းပြုစုထားတာပါဘာအတွက်လဲဆိုရင်တော့စိတ်ကျေနပ်မှုအထွတ်ထိပ်ရောက်စေဖို့အတွက်အဓိကရည်ရွယ်ပါတယ်အပေါ်ယံကိုကြည့်ရင်တော့ဒါဟာသိပ်မှားယွင်းတဲ့ဆက်ဆုပ်ဖွယ်ပြည့်ရပြုဖွယ်ညဉ့်ညမ်းတဲ့နှာဘူးချမ်းကြီးပေါ့ဒါပေမဲ့သေချာတွေးကြည့်ပါသတ္တဝါရေလို့ဖြစ်လာရင်မေထုံကိစ္စဟာဘဝရဲ့ကြီးမားတဲ့အစိတ်ပိုင်းတစ်ခုဖြစ်လာတယ်ဆိုတာညင်းလို့မရပါဘူးညင်းဖို့လည်းမကြိုးစားတတ်ပါဘူးရှက်စရာလည်းမဟုတ်ပါဘူးကျွန်တော်တို့တွေခုလိုလူဖြစ်လာတယ်ဆိုတာကျွန်တော်တို့ရဲ့အဖေတွေနဲ့အမေတွေကတယောက်ကိုတယောက်ထိတိုင်းထိုင်ကြည့်ရင်းနဲ့ဖြစ်လာတာမဟုတ်ဘူးဆိုတာအားလုံးသိလောက်ပါတယ်ကာမဆက်ဆံခြင်းဟာကိုကျင့်တရားပြက်ပြားခြင်းမဟုတ်ပါအင်းတို့ဖောက်ပြန်တာတို့အရွယ်မြောက်သေးတဲ့သူနဲ့အတူနေတာတို့မရင်းကျင်တာတို့တွေကတသက်ပါအဲ့ဒါကမှသာကိုကျင်တရားဖောက်ပြားတာဖြစ်တယ်လို့ဥပဒေချိုးဖောက်ခြင်းဖြစ်တဲ့အလျောက်ဥပဒေနဲ့ကင်တွယ်လို့ရပါတယ်အသာမန်အားဖြင့်လွတ်လပ်သောယောက်ျားနဲ့လွတ်လပ်သောမိန်းမတို့အင်းတို့တို့ခုမှဆိုရင်လည်းလင်းနဲ့မရတို့ကာမဆက်ဆံတာတဘာဝကြပါတယ်
Kama Sutra Janha, Lubibi, Tresandrilo, Kamu Shuto Mahobe, Ludasans, or Kama Sasan, Nai, Poetwe, he will be Puzuke, Janjiba. Ma Pituyo, Po Pituyo, Nauna Pet, Yadazo, Kanzayazio, Puzutare, Jampedre, Gender Equality Gole, Apigame, Tenshavar. Yajapiduga, Goya Po Pituha, Baja Mamadi. Pamaja, Mamadi, go send me the low BP or to go on send a few moon. Sasanda Murray, a pissy robo. Piro Siaji, Bimone, ye get a non bujindi. A cheer at the giant sura, so the low mudrim appear leon. A non de miadre and miaji togu, bunai mare. Daga sex a jaw. A diga biojanaga sex education.Sex education, Sura Kunaga Aboga Biogere Harigo, Jama, then be Ram Hoyawa. Sex education, ma, Padre, then be the Lemma Bioge. Bajang Sex education go, then you nun dan duema. Table pillar gave a lay Surago, a yazon shimbiajamai. Tadroya in Jemu look Matin Libanet.Sex education go. The union then a table go. The doji kaka kaka josa bima. Omian dwara kesava. Sex soda ne tenoroku dimalue. Nibadu in a lumu dawandriga. Taboo. Jains at them at yard the kulo. Domian jar. Sasaji a soap you don't was on yen. Bada ye poes idre. Tada me yet mibari to dominaga. Loma lamakangabo.A cool general Nangama Pinier at Daimare. A cool chain tea dama, USA Masoyam. Dine did that with the Kuna de Ku. Sex education go then a bonza. Luck can be the Nitari, Madubao. Long one but then be the Niadule, she needs ever. Dabime, Dodo Mimiagaro, Biopia Tadaha, Gons on Pit de Lu, Luck can tie a chain to Kugo, Yamle Babi. Dodo.Palau tea, Pumpuan linen, then bia, be me sura woro. Mibadu yes, mess and dane, some pejawar. Pajang, the union dane take it the lay. Tongua chosen no banga sabiro. And now nangan rima. Sejo that go wins on me, didi dada, mialavar. Pajang miala the lay sura. Kaba sejiri bidwara chema.See a den wheel, Lulin can be the nabai. Lulu yes, say we have Lulla be Bioshans ya gone, Lumu dine wine, Mudwe people where Udi Genjabi. Lunyedwe hale, Kikala Bian Lema. Sexuality go, Bobido, Savins a la Gabare. Eddie Chingalama, sex ne better be. But who do that we got, Lunyedwe Simam Shigejao? Palule Soro, Lumu dine wine ya, a cujinosi malowe, though wet pompy.Target Jalubabe. Hormone we a Tajra Mudre. Chitu ye Buza Mudre net. Go go danga, Lojin Mudre, Santa Chin Mudre, bound like that chima. Lungere ha sasan mijabi, now said to a jogo, Madida a drip. Said your dad go in there, Miaji Pilagabar. Eddie go in there with Mama. Galerie go, Sumpia Kate and Miba Regale, do not day soro.ရင်ခွင်မဲ့ကလေးတွေလည်းအများကြီးဖြစ်လာပြန်တယ်တချို့ကြပြန်တော့ STD လို့ခေါ်တဲ့ sexually transmitted disease လိင်ဆက်ဆံခြင်းမှာရတဲ့ကူးစက်ရောဂါတွေပါရကုန်ကြတယ် HIV AIDS ရောဂါကဘာမှာစတင်ကူးစက်ပြန့်ပွားတော့ကဆိုရင်တော်တော်တုံ့လုံးစရာကောင်းခဲ့ပါတယ်အမေရိကန်မှာကလူမှုဖူလုံရေးကိုအရေးထားတော့ဒုက္ခရောက်တဲ့သူတွေကိုအစိုးရကတာဝန်ယူပြီးကူညီရတဲ့အတွက်စေကျော်သက်ကိုဝင်ဆောင်တွေရဲ့စေယုံတက်ခစေဘူဝါကကလေးတွေကလေးမွေးကတွေပြီးတော့ကလေးမွေးပြီးရင်လဲအလုံးမရှိခင်စားဝတ်နေရေးအတွက်ဈေးစကားတွေထောက်ပံ့ရပါတယ်ဒါပြင် STD ဖြစ်တဲ့သူတွေကိုလည်းဈေးတွေကုပေးရတယ်ဒီအရာတွေကတစ်နှစ်တစ်နှစ်ကို US ဒေါ်လာဘီလီယံ20ကနေ30ကုန်ကြတယ် US ဒေါ်လာဘီလီယံ20 30ကုန်ကြတယ်
80% တွေက public assistance ဆိုတဲ့ budget တွေတဲကနေလာတာဖြစ်တဲ့အတွက်ပြည်သူတွေစီကရတဲ့အခွင့်တွေပါဒါကငွေကြေးပိုင်းတခါဒီစေကျော်သက်မိဘတွေရဲ့အရွယ်မရောက်သေးခင်ကလေးတစ်ဖက်ရဲ့ကလေးတစ်ဖက်နဲ့ဘဝတွေကိုမှတ်တမ်းပြုစုတော့သူတို့တွေဟာသူတို့ရဲ့ရွယ်တူတန်းတူငွေချင်းတွေနဲ့ရှင်ရင်စိတ်ကျမ်းမာရေးနဲ့ကိုခန္ဓာကျမ်းမာရေးရောချွတ်ကျက်မှုတွေများတဲ့အပြင်ပိုပြီးဆင်းရဲနွမ်းပါမှုတွေနဲ့ရင်ဆိုင်ကြရပြန်တယ်ပြီးတော့သူတို့တွေရဲ့သားသမီးတွေဟာလည်းအရွယ်ရောက်လာတဲ့အခါကျရင်သူတို့လိုပဲဖြစ်ကြတာများတာကိုတွေ့ရပြန်တယ်ယောက်ျားလေးဘက်ကတာဝန်မယူဘူးဆိုရင်လည်း single mother တွေဖြစ်ကုန်ကြတယ်ဒီအကျိုးဆက်ပေါင်းများစွာကိုကြည့်ပြီးတော့ဘာကြောင့်ဖြစ်ကြသလဲဆိုတာကိုကြည့်လိုက်တော့လူငယ်တွေမှာကာမဆက်ဆံရေးနဲ့ပတ်သက်လို့ဇီဝဗေဒအရာရောနောက်ပိုင်းဖြစ်လာမဲ့လူမှုရေးအကျိုးဆက်တွေရောဘာမှမသိတဲ့အလျောက်ချင့်ချိန်နိုင်စွာမရှိကြတာကိုတွေ့ကြရတယ်။အဲ့ဒါအတွက်ကြောင့် sex education ကိုကျောင်းသင်ယူညွှန်ကြားတွေမှာမတည့်မဖြစ်ထည့်ဖို့ဖြစ်လာခဲ့ပါတယ်။ဘာတွေသင်တာလဲ။အပေါ်မှာပြောခဲ့သလိုကိုတက်တဲ့ကျောင်းရဲ့နေရာဒေသပေါ်မူတည်ပြီးသင်ပြပုံတွေကွာခြားသွားပါတယ်။အနောက်နိုင်ငံတွေမှာလည်းတနေရာနဲ့တနေရာလက်ခံပေးနိုင်တဲ့အတိုင်းအတာချင်းမတူညီကြပါဘူး။တနေရာနဲ့တနေရာ lifestyle တွေမတူညီကြသလိုလူမှုရေးအမြင်နိုင်ငံရေးအမြင်တွေဘာသာရေးအမြင်တွေမတူညီကြတဲ့အတွက်မိဘတွေရဲ့မဲစန္ဒနဲ့ဘလောက်အနေထားထိပေးသင့်မယ်ဆိုတာကိုဆုံးဖြတ်ကြပါတယ်။sex ed class တွေကိုလုံးဝသင်ခွင့်မပေးသေးတဲ့တိုင်းဒေသတွေလည်းရှိနေသေးသလိုသင်ခွင့်ပေးပြီး abstinence until marriage မင်္ဂလာမဆောင်မချင်းအတူတူမနေတဲ့အယူအဆပေါ်မှာအခြေခံပြီးပဲသင်ခွင့်ပေးတာမျိုးတွေလည်းရှိနေပြန်တယ် comprehensive sex education အပြည့်အဝနားလည်စေတဲ့ပုံစံမျိုးကိုပေးသင်တဲ့ကျောင်းတွေကတော့နိုင်ငံရဲ့တဝက်နီးပါးလောက်တော့ရှိနေပါပြီ sex ed သင်တဲ့တချို့သောကျောင်းတွေမှာကြတော့မိဘစီကခွင့်ပြုချက်ကိုအရင်တောင်းရတယ်မိဘအနေနဲ့ညှင်းပိုင်ဖို့ရှိတယ်သင်ခွင့်ရတဲ့အကြောင်းတွေမှာတော့မူလတန်းကနေစပြီးအထက်တန်းထိတည်တည်နယ်လို့ယူဆတဲ့အကြောင်းအရာတွေကိုဖြည်းဖြည်းချင်းအရွယ်ပိုင်းခြားလိုက်သင်ချပို့ချပေးကြပါတယ်မူလတန်းဆိုရင်များသောအားဖြင့်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုပြောပြရင်ဘယ်အပိုင်းတွေဟာတခြားလူထိလို့မရတာတွေဒဇင်းတွေကိုစကားပြောဆက်ဆံမှုတွေရှောင်ရှားဖို့မသိတဲ့သူတွေဆိုဘာပြောပြောမလိုက်သွားဖို့စတဲ့အကြောင်းညနေစပါတယ်တကယ်လို့မိဘဆွေမျိုးဆရာမိတ်ဆွေတစ်စိမ်းတယောက်ကမဖွဲမရထိတွေ့မှုတွေဆက်ဆံမှုတွေရှိလာခဲ့ရင်ဘာလုပ်ရမယ်ဆိုတာကိုဘယ်ကိုအကြောင်းကြားရမယ်ဆိုတဲ့အကိစ္စတွေလည်းပါပါမယ်အလဲတန်းလို့ဆိုရင်အဖိုးနဲ့အမခန္ဓာကိုယ်တိဆောက်ပုံမတူချင်းမတူချင်း intro လုပ်တာရှိမယ်အပြူလူပြူစဝင်တော့မယ်ဆိုတဲ့အချိန်ဆိုတော့ puberty အကြောင်းနဲ့ပတ်သက်တာတွေမိန်းကလေးတွေမှာဆိုရင်ခန္ဓာကိုယ်အပြောင်းအလဲကိစ္စတွေရှိမယ်ပြီးတော့ sexual orientation လို့ခေါ်တဲ့ကိုဟာ heterosexual စမ်းကျင်ဘက်လိင်ကိုကြိုက်သူလား homosexual လိင်တူကြိုက်သူလား bisexual နှစ်မျိုးစလုံးကြိုက်သူလားဆိုတဲ့အကြောင်းတွေပြောပြမယ်အဒီနီယာမှာကျွန်တော်ခဏလေးဟိုပေါ့နော်ဆွေးနွေးကြတာခုချိန်ထိဟိုပေါ့နော်ကျွန်တော်ဒီ sex education ကြောင်းကိုကျွန်တော် page မှာရေးတော့ဆိုရင်တချို့လာပြောကြတယ်ဘောပေါ်တော့သူတို့ထင်တာပတ်ဝန်းကျင်ကြောင့်ဖြစ်သွားတယ်လို့ထင်နေသူရှိနေသေးတယ်အခုထိတော်တော်ရှိတယ်ဒီယောက်ျားလေးကဥမာဘောပေါ်နော် gay ဖြစ်တယ်ဆိုရင်ဒါသူပေါင်းတဲ့တငယ်ချင်းတွေမိန်းကလေးများလို့နော်ဒါမှမဟုတ်လဲသူပေါင်းတဲ့တငယ်ချင်းတွေက gay များလို့ဆိုတော့အချိန်မှာ gay တွေဖြစ်လာကြရပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်လုံးဝအတိအလင်းပြောချင်ပါတယ်လုံးဝမဆိုင်ပါဘူးကို့မှာတကယ်တော့ရွေးချယ်ပိုင်ခွင့်ကိုမရှိပါဘူးမွေးလာကတည်းကကို့ခန္ဓာကိုယ်ရဲ့ဟော်မုန်းအချိုးအစားရဲ့ပုံမှာမူတည်ပြီးတော့ဒီ sexuality ကိစ္စရဲ့ဖြစ်လာဆိုတော့ဒါပိုင်ခွင့်ကျင်တဲ့ဘာမှမဆိုင်ဘူးအဲ့တခုကိုလုံးဝယုံကြည်ပေးပါဒါလုံးဝ scientific facts ဖြစ်ပေါ့နော်ညင်ပယ်လို့မရရဲ့သိပ္ပံပညာနဲ့ဟိုရှာဖွေထားတဲ့ထောက်ထားရပါကာမဆက်ဆံတဲ့အကြောင်းတွေကိုလည်းဇီဝဗေဒသဘောတရားအနေနဲ့ reproduction အကြောင်းမျိုးတွေပြိတ္တိဘလို့တည်တယ်လဲစတာမျိုးတွေသင်မယ်
ကိုယ်ဝင်ဘလို့ရနိုင်တယ်ဆိုတာမျိုးတွေပေါ့အဲဒီကနေမှတဆင့်ကူးစက်ယောဂ STD အကြောင်းတွေပါလာပြီအထက်တန်းသားရောက်လာပြီဆိုရင်ကိုတက်တဲ့အကြောင်းပေါ်မှာမူတည်ပြီးတော့ protective sex ခေါင်းစဉ်အောက်မှာ condom အကြောင်း contraceptive ဒီကိုယ်ဝင်ဖြတ်စေးအကြောင်းတွေဆွေးနွေးတင်ကြားခြင်းတွေရှိတယ်ရည်စားတွေစထားတတ်တဲ့အရွယ်ဆိုရင်တော့ falling in love ဆိုတဲ့အချက်အကြောင်းတွေပါသလို sexual harassmentလင်းကြံဖတ်မှုအကြောင်းတွေဘလို့အပြုတ်မှုမျိုးကမရင်းမှုမြောက်တာတို့တွေပါမယ်ဒီအကြောင်းတွေကိုလည်းအလေတန်းလောက်မှလည်းသင်သင်နိုင်ပါတယ်ပြီးတော့ self esteem နဲ့ဆိုင်တဲ့ကိုယ့်ကိုယ်ကိုတန်ဖိုးထားတတ်ဖို့တက္ကသိုလ်ရောက်ပြီးလူကြီးဖြစ်စဖြစ်လူကြီးစဖြစ်ပြီးဆိုရင်လည်းအဖော်ရွေးတတ်ဖို့စသည်ဖြင့်ကျယ်ပြန့်စွာသင်ကြားပေးပါတယ်အနောက်နိုင်ငံတွေမှာတောင်မှအခုချိန်ထိဝိဝါဒတွေကွဲကြပါတယ်abstinence only ကာမဆက်ဆံမှုလုံးဝရှောင်ရှားခြင်းပုံစံမျိုးနဲ့သင်စေခြင်းနဲ့သင်စေခြင်းတွေနဲ့အတူတွေလည်းရှိနေစေပါဒါပေမဲ့အလုံးမဖြစ်ပါဘူးဘာလို့လဲဆိုတော့အခုခေတ်မှာက pornography အပြာကားအပြာဓာတ်ပုံတွေအဲ့ဒါတွေက internet ပေါ်မှာပေါ်ပေါ်လောလောရှိနေတာ social media နဲ့ magazine စာဆောင်တွေမှာလည်း music video နဲ့ရုပ်ရှင်တွေမှာလည်းကာမစိတ်ကိုကြွစေတဲ့ content တွေတစားတစားပိုများနေပြီးတော့လူငယ်တွေဟာတဘာဝအရာစိတ်ဝင်စားလာတဲ့အချိန်မှာကိုယ့်ထက်အတွေ့အကြုံရှိတဲ့သူတွေကိုလည်းရှောက်မေးတတ်တယ်လို့ကိုယ်နဲ့ရွယ်သူ peers တွေစီကလည်း PR တွေရှိတတ်ကြပါတယ်။ဥပမာအမေကခုတီ version ပဲလာပါတော့။ငါဆိုရင်သိရမလား။ဘာညာညတွဲပြီးဘာညာဆိုချင်မှာ PR အတလွတ်နေဝင်လာ။ဆိုတော့မဟုတ်တာရှောက်ပြီးလုတ်တတ်တယ်ပေါ့နော်။နောက်အရေးကြီးတဲ့အချက်ကလူငယ်တွေဟာမလုတ်ပါနဲ့မသိကျင်ပါနဲ့လို့တားတဲ့အရာတွေကိုပို့ပြီးတော့လုတ်ချင်ပိုသိချင်ကြတယ်ကျွန်တော်ရဲ့အမြင်ကတော့တနည်းမဟုတ်တနည်းကတော့ရှာဖွေတွေးရှိမှာပဲဆိုတော့ social media တွေ pornography တွေကနေလက်ဦးသွားတာမျိုးအဖြစ်ခံမလားဒါမှမဟုတ်စနစ်တကျ healthy ဖြစ်တဲ့နည်းနဲ့အကြောင်းတွေကနေအကျိုးနဲ့အကြောင်းနဲ့ပညာပေးစေခြင်းသလားဆိုတာကိုမိဘတွေကဆုံးဖြတ်ရမှာဖြစ်ပါတယ်ကျွန်တော်ကြည့်ဦးတဲ့ TV ဇလံတွဲတဲကဇက်ကွက်လေးတစ်ခုကိုပြောပြချင်ပါတယ်sex education class table မထည့်ဖို့အကျိန်းနဲ့ဆွေးနွေးနေတဲ့မိဘဆရာတွေ့ဆုံပွဲမှာမထည့်ဖို့ဆုံးဖြတ်ခံနေကျောင်းသားတယောက်ကထပြောပါတယ်သူကဘာပြောလဲဆိုတော့ဇက်ကွက်ထဲမှာအိမ်တိမ်ကရေကူးကန်ရှိတယ်ဆိုရင်ဘလို့ပဲလုံကြုံအောင်ထားတာတချင်ချင်းမှာတော့ကလေးတွေဟာခိုးဝင်ပြီးဆော့မှာပဲအဲ့ဒီတော့ခုကလေးကိုတနေ့ကုန်အမြဲတမ်းစောင့်ကြည့်နေမလားရေကူးသင်ပေးထားမလားဆိုဒီဟောပေါ့နော်ဒါ TV series ပေါ့ကျွန်တော်တို့ဟာ teenager high school ဘဝမှာမြင်ခဲ့တဲ့ TV series မှာပြောခဲ့ရပဲ series လေးကိုကျွန်တော်မေ့သွားတယ်ဒါပေမဲ့ဒီဟာတတော်ကိုအတိတ်ပဲရှိပြီးတော့ကျွန်တော်မျက်လုံးလည်းပွင့်သွားစေတယ်ပေါ့နော်ဆိုဒါတော့သူတို့စီမှာဖြစ်တတ်တာမျိုးကိုတာတကပေးတာပါအိမ်ထဲမှာဟိုအိမ်ထဲမှာအိမ်မှာရေကူးကန်ရှိရဲဆိုတာမျိုးပေါ့လေကျွန်တော်တို့အတွက်စီလျော်တာမျိုးပြောရမယ်ဆိုရင်တော့မြစ်ဘေးမှာနေပြီးကလေးတွေကိုရေကူးမသင်ပေးထားတဲ့ NDA ဘလောက်ကြီးသလဲဆိုတာတွေးကြည့်ကြပါကျေးဇူးတင်ပါတယ်